မ32ဘုံကကံခန္ဓာဘာခန္ဓာလဲအဲ့တော့32ဘုံကိုခြုံလိုက်လို့ရှိရင်ဇံခန္ဓာက20နဲ့20ကံခန္ဓာကဘယ်လောက်လဲ7 20နဲ့7ပေါင်းလိုက်တော့ဘယ်လောက်လဲ31အဲ့ဒီမှာထပ်ခွဲလိုက်ဦးမယ်ဗျမ20ရတော့မခွဲတော့ဘူးဇံခန္ဓာဟောနတ်ပြည်ရခန္ဓာတွေကြတော့အာလုံးသိတဲ့အတိုင်းပဲကုသိုလ်ကံကြောင့်နတ်ပြည်ရောက်သွားတဲ့အခါမှာနတ်ပြည်မှာဘာလုပ်နေကြတယ်ခံစားနေကြဘာလုပ်နေကြတာလဲဒါရဘလို့ခံစားနေတဲ့နတ်ပြည်ရဲ့ခန္ဓာကိုခံခန္ဓာပေါ့ခံစားနေတဲ့ခန္ဓာဟောအပေလေးဘုံကခံတယ်လို့မခေါ်ဘူးစံစားနေနတ်ဒီရဲ့ခန္ဓာကဘာလဲစံစားနေတဲ့ခန္ဓာဟောအပေလေးဘုံကြတော့ဒုက္ခတွေခံမလျောက်လားအဲ့ဒါဘာလို့ကြလဲခံစားနေရတဲ့ခန္ဓာဟောစံစားတာရခံစားနေရတာဒါဖြင့်ရူပီယခန္ဓာဘာလဲဆိုရင်ရူပီကြတော့ကံနဲ့ဉာဏ်နဲ့ဝရိယနဲ့သုံးပါရှင်တွဲပြီးတော့မှနေရတဲ့ခန္ဓာဒါရမလို့ကံဉာဏ်ခန္ဓာလို့ခေါ်တယ်ဘာလို့ခေါ်လဲမေ့ကြည့်လိုက်ပါမယ်32ဘုံထဲမှာဘယ်ဘုံကကံအကောင်းဆုံးလဲဘယ်ဘုံကကံအကောင်းဆုံးလဲဟင်32ဘုံထဲမှာဘယ်ဘုံကကံအကောင်းဆုံးလဲဟင်လူပြည်လားနတ်ပြည်လားမြမပြည်လားလူပြည်ဒါကတော့ဘုန်းကြီးတို့ပြောမယ်ဆိုရင်တော့အမြင့်ဆုံးပုဂ္ဂိုလ်အမြတ်ဆုံးပုဂ္ဂိုလ်ကိုယူပြီးတော့ပြောတယ်လို့ဆိုလို့ရတယ်။ဘာကြောင့်လဲဆိုရင်လူပြည်မှာအကောင်းဆုံးကံတွေရှိတယ်လို့အဆိုးဆုံးကံလည်းရှိတယ်။မြမမှာအဖေးမေးရှိဘူး။နတ်ဆိုတာလည်းအဖေးမေးဆိုတာစကားအရာတာပြောရတာဒီလိုလူတွေလို့မွေးတယ်ဆိုတဲ့အမေးပြန်နည်းနည်းပဲရှိတယ်။တကယ်အမေးအဖေးရှိတာပဲမှရှိတယ်။လူပြည်မှာရှိတယ်ဘုန်းကြီးတို့ကံလေးပါးထဲမှာဂရုကံဆိုတာရှိတယ်ကြည်လေးတဲ့ကံတဲ့။ဘာတွေလဲဆိုရင်အကောင်းဘက်ကမဟာဂုတ်ကံတွေ။နော်။မကောင်းတဲ့ဘက်ကဆိုရင်ကံကြီး၅ပါး။ဘာ၅ပါးလဲ။ကံကြီး၅ပါးပါဗျာ။အမေတတ်တယ်။အဖေတတ်တယ်။ယဟန္တာတတ်တယ်။ဖယားရှင်ကိုသွေးစိတ်ဒီအောင်ပြုတယ်။တန်ငါကွဲအောင်ခွဲတယ်မရှိဘူးလား။အဲ့ဒီကံတွေအများဆုံးကြည့်စမ်းအမေတတ်အဖေတတ်ယဟန္တာတတ်ဘုရားရှင်ကိုသွေးစိမ့်ဒီအောင်မြို့တန်ခါကွဲအောင်ခွဲအများဆုံးဒီဘယ်မှာရှိတယ်လူပြည်မှာအများဆုံးရှိတယ်ဒါကြောင့်မလို့အကောင်းဆုံးခန္ဓာလဲအကောင်းဆုံးကံလဲလူပြည်မှာရှိသလိုဘာလဲရှိတယ်အဆိုးဆုံးကံလဲလူပြည်မှာရှိတယ်အဲ့တော့ဘုန်းကြီးတို့ခုဒီနေ့ကဘာလို့ရမလဲဆိုရင်အဲ့ဒီခုရထားတဲ့ကိုယ့်ရဲ့အကောင်းဆုံးတဲ့အဆိုးဆုံးရှင်တွဲပြီးတော့မှလူနေတဲ့ဟောဒီလူခန္ဓာကြီးဘာခန္ဓာကြီးလဲလူခန္ဓာအကောင်းတဲ့အဆိုးကလူနေကြတယ်ဘောလုံးသဘာနဲ့ပြောမယ်ဆိုရင်တစ်ဖက်တင်းနဲ့တစ်ဖက်တင်းဘောလုံးရှင်လူနေသလိုပဲအဲဘယ်ပုဂ္ဂိုလ်တွေကကောင်းတဲ့ကံတွေပြုပြစ်သွားသလဲတတိနဲ့ညံကောင်းတဲ့လူတွေကဘာဖြစ်သွားလဲ။ကံကောင်းနေပြုဖြစ်သွားတယ်။တတိညံအားနေတဲ့ပုဂ္ဂိုလ်တွေကဘာဖြစ်သွားလဲ။ကံဆိုးတွေကိုပြုဖြစ်သွားတယ်။ဒါကြောင့်မလို့ဘုန်းကြီးတို့ဒီဘဝမှာဘာလို့ရမလဲ။ကိုယ်ကံကိုအမျက်ထုတ်တာ။အဲ့ဒီကံကိုမှတခါညံနဲ့ခြံရံပြီးတော့မှကိုအတိတ်ကပါလာတဲ့ဉာဏ်တက်နောက်တဆင့်တက်ညစွာဘုရားပါရမီဖြည့်တယ်ဆိုတာအဲ့ဒီနှစ်ခုဖြည့်ဘာနဲ့ဘာဖြည့်တာလဲဆိုရင်ကံဖြည့်တယ်ဉာဏ်ဖြည့်ပါရမီဖြည့်တယ်ဆိုတာဘာဖြည့်တာလဲကံဖြည့်တာဉာဏ်ဖြည့်တာဒါခွဲပြလိုက်တာတကယ်ဆိုရင်တော့ကံဖြည့်တာပဲသို့တော့ကံတစ်ခုတည်းနဲ့ဘုရားမဖြည့်ဘူးကံကောင်းရုံနဲ့ဘုရားဖြည့်လားပါကောင်းရမယ်ဉာဏ်ကောင်းတာဘုရားဖြစ်တယ်ဒါဆိုရင်ဘုန်းကြီးတို့ကိုပြုတ်ထားတဲ့ကံတွေကိုအခုလွတ်ရှိလုံနေတဲ့ကံတွေကို
ဘာနဲ့မြင့်မလဲလောကနီးနဲ့လည်းမြင့်လို့ရပါတယ်ဓမ္မနီးနဲ့လည်းမြင့်လို့ရပါတယ်အဲအကောင်းဆုံးကတော့ဘာလဲလောကနီးနဲ့ပဲမြင့်မြင့်ဓမ္မနီးနဲ့ပဲမြင့်မြင့်ဉာဏ်ရှင်ဖို့လိုတယ်ဘာလို့လဲအဲဉာဏ်ရှင်တဲ့ပုဂ္ဂိုလ်ရဲ့ကံဟာတာလွန်သွားတာပဲဉာဏ်မရှင်တဲ့ပုဂ္ဂိုလ်ရဲ့ကံသည်အဲ့ဒါနှိမ့်ကြသွားတာအဲ့ဒါဘုရားဘုန်းကြီးတို့ကိုယ်ကံကိုမြင့်တဲ့နေရာမှာအရေးကြီးဆုံးကဉာဏ်ပဲအဲ့ဒီဉာဏ်ကလည်းဘယ်ရရတယ်လဲဘုန်းကြီးတို့မနေ့ကတုန်းကသရပင်ကဆက်ဟောလိုက်တော့တရားမင်းကပုဂ္ဂိုလ်၄မျိုးပြောသွားတယ်သီလရှိတဲ့ပုဂ္ဂိုလ်ဆိုတာဘယ်လိုလဲပြောဟုတ်လားပညာရှိတဲ့ပုဂ္ဂိုလ်ဆိုတာဘယ်လိုလဲပြောဟုတ်လားတပ္ပရိတာသူတော်ကောင်းဆိုတာဘယ်လိုပုဂ္ဂိုလ်လဲသီရိကျက်တိရှိတဲ့ပုဂ္ဂိုလ်ဆိုတာဘယ်လိုလဲမနေ့ကပြောဟုတ်လားအဲ့ဒီမှာတရားမင်းကနေဒီ၄မျိုးတည်းကဘယ်ဟာအရေးကြီးဆုံးလဲဆိုရင်ဘယ်ဟာပြောလိုက်လဲပညာရှိဟာအရေးကြီးဆုံးဘာအရေးကြီးဆုံးလဲအေးကောင်းငင်မှာရှိတဲ့လာကြီးကျေတာရာတွေဘလောက်ပဲခြံရံခြံရံအားလုံးဟာလနောက်လိုက်ရဒါကြီးအဲ့ဒီပညာရเจ้าတရားကိုဟောပါဦးခင်ဗျာဆိုတော့တရပင်ကယသေးကဟောလိုက်တယ်အေးပညာရခြင်းတယ်ဆိုရင်တဲ့ပညာရှိတဲ့သူကိုမိဝဲရမယ်နံပါတ်1ဘာလို့ ਆ ပညာရှိတဲ့ပုဂ္ဂိုလ်ကိုမိဝဲရမယ်ဆိုတော့ဘလို့ပညာရှိတာလဲဆိုတော့နိပုဏတဲ့လူညံ့သိမ့်မွေ့แน่แน่ခက်ခဲတာတွေကိုသိနိုင်စွာတဲ့ပုဂ္ဂိုလ်ဘ ਹੁ တုဒ္ဒကျွယ်ဝတဲ့ပုဂ္ဂိုလ်အဲဒါလိုပညာရှိတဲ့ပုဂ္ဂိုလ်ကိုမိဝဲရမယ်လောကမှာကြည်ကြည်လိုက်ပေါ့နိပညာတက်ကျွမ်းတဲ့နိုင်ငံနဲ့နိပညာမတက်ကျွမ်းတဲ့နိုင်ငံဘယ်နိုင်ငံကဆင်းရဲနေတာလဲနိပညာအတက်ကျွမ်းတဲ့လူတွေဆင်းရဲနေတာပဲဒီပညာတက်ကျွမ်းတဲ့လူတွေကဗာလဲချမ်းသာကြပါဗျာဒါနံပါတ်1ပညာရှိကိုမိဝဲရနောက်နံပါတ်2သင်ယူရမယ်တဲ့မိဝဲယုံတဲ့ပညာတက်ပါမလားဘာလို့ရမလဲသင်ယူရမယ်နံပါတ်3ဘေးမြန်ရဒါဆိုဘာလို့ရမလဲအဲနံပါတ်4ကျတော့ပညာရှိသူတော်ကောင်းတွေကနေဟူနာဒီနာမှာတရားပွဲတွေကျင်ပါတယ်အာဓမ္မစာပေတွေရှိတယ်စသည်အဲဒါလို့ခေါ်ကြတဲ့တရားကိုလည်းရိုးရိုးတည်တည်မှတ်မှတ်သားသားနာယူရမယ်ဒါသရပင်အဆက်မှာပြောတယ်ဟိုးအာလဝကဘလူအခန်းမှာကြားတယ်မြတ်စွာဘုရားကမေးလို့အာလဝကဘလူကိုပြန်ပြောတော့ပညာရာကြောင်း၄ပါနံပါတ်1ကဘာလဲဆိုဓမ္မကိုယုံကြည်ရမယ်ဘာကိုယုံကြည်ရမြတ်စွာဘုရားရှိတယ်ပိစေကဗုဒ္ဓတွေရှိတယ်ဧကတာဝကတွေရှိတယ်ဟာအရိယပုဂ္ဂိုလ်တွေရှိတယ်မဉ္ဇဉ်ပုံဉ္ဇဉ်နိဗ္ဗာန်တွေမရဘူးလားရလားအဲ့ဒီပုဂ္ဂိုလ်တွေဘာပြုလို့ရသွားတယ်လဲဆိုရင်နှစ်ပိုင်းရှေးပိုင်းကသူစရိုက်10ပါးနောက်ပိုင်းကဗောဓိပက္ခိယတရား38ပါးရှေးပိုင်းမှာသူစရိုက်တရားတွေကျင့်တဲ့အတွက်ကံတွေကောင်းလာဒီကံကောင်းတဲ့အခါဘဝကောင်းတွေရတဲ့အခါမှာဂောရိပတိယတရား38ပါးကိုကျင့်လိုက်တဲ့အတွက်ဉာဏ်ကောင်းပါတယ်။ဒီအခါမှာမေတ္တရာဖူတရားရပါတယ်။ဘုရားပြန်ပြောပါမယ်။ဘဝအစစ်မြင့်ဖို့အတွက်ကံကောင်းဖို့မလိုဘူးလား။အဲ့ဒီကံကောင်းမှုကိုထပ်ပြီးတော့မှပညာရှိသူတော်ကောင်းပြီးဝဲပြီးတော့မှအားထုတ်လိုက်တဲ့အခါဉာဏ်ဒီကောင်းမသွားဘူးလား။ဒါရမလို့ကံကောင်းခြင်းသည်ဉာဏ်ကောင်းဖို့အတွက်အကြောင်းဖြစ်သလိုဉာဏ်ကောင်းခြင်းဟာလည်းမဉ္ဇဉ်ပုံဉ္ဇဉ်နိဗ္ဗာန်ရခြင်းရဲ့အကြောင်းတရားယဟန်ခံမှုတဲ့တရားကြီးတွေသိပါတယ်ဖယားလက်ထက်ကအကြောင်းကိုကြည်ပြီးတော့ယဟန်ခံတဲ့အခါမှာမေးတယ်အသင်လူသားဟုတ်ရဲ့လားယဟန်လောင်းမေးတာကြားဘူးလားတိမ်ထဲမှာယဟန်လောင်းနေမေးတယ်လေလူသားအစ်စ်ဟုတ်ရဲ့လားလို့မေးဘူးလားဘာလို့မေးတယ်နာကာကြီးတကောင်ကယဟန်ဖြစ်ကျေသိပေါပြီးတော့လူရောဖန်ဆင်းပြီးတော့လိန်ညာတောင်းလိုက်တာဘုန်းကြီးဖြစ်သွားအဲဆွစားပြီးတော့ခဏတစ်ချို့အိတ်ပဲဆိုပြီးအိတ်လိုက်တာဘူလနာကာယူပေါ်သွားတော့အလိန်ပေါ်သွားတဲ့အခါဘုရားထံရောက်လ
ြတ်စွာဘုရားဒီပုဂ္ဂိုလ်ဘုန်းကြီးမဟုတ်ဘူးဗျာငကားကြီးဗျာဟဲ့ဘယ်နဲ့ငကားဘုန်းကြီးရောက်ရောက်တပြီးတော့ယဟန်တရားကြီးအာထုတ်ချင်လို့ဗျာဖွင့်ပြပါဗျာသင်တို့ငကားခန္ဓာဟာငါဘုရားသာသနာရဲ့ယဟန်ဘဝနဲ့မထိုက်တန်ဘူးဒါကြောင့်နေလို့မရဘူးပြန်ဆိုပြီးတော့မှနေထုံးလိုက်ဘယ်လိုပဲမိုးရိုတောင်းပန်တောင်းပန်ဘုရားဖွင့်ပြလို့မရဘာကြောင့်လဲဆန္ဒရှိတော်လဲခန္ဓာကအစစ်မမီဘူးအဲ့တော့ဆန္ဒရှိပေမဲ့လို့ဘာအစစ်မမီတော့ခန္ဓာကအစစ်မမီတဲ့အတွေ့အဲ့ဒီပုဂ္ဂိုလ်ကိုနဂါးကြီးကိုယဟန်ပြုတ်ပေးလို့ရလားဒါကြောင့်ဘုန်းကြီးတို့ဘာလို့ရမလဲအေးတင်ဒီဘွားကနေပြီးတော့ကုသကောင်းမှုပြုနောက်ဘွားလူပြရအောင်လို့အဲ့ဒီကြတော့မှအစစ်မီသွားကကြတော့မှဘာလို့ရမလဲယဟန်ဝိပါဒါဘလို့နံပါတ်1အဲ့ဒီအစင်မြင့်ပေးတဲ့ဓမ္မတွေကိုဘာလို့ရမလဲယုံကြည်ရတရားနာတယ်ဆိုတာတရားကြည့်ရတော့တရားရမှာတို့လိုချင်တဲ့ငြိမ်းချမ်းမှုတကယ်ရမှာဆိုတဲ့ယုံကြည်ချက်ရှိလို့သာလျှင်ဘာနာရတာလဲတရားနာတာကြားဘူးနာဝနာတာလားကြည့်ဖို့နာတာလားဆိုရင်အဲ့ဒါအရေးကြီးပါတယ်ကြာဘူးနာဝနာလို့ကတော့ဖြစ်ကိုကြောက်တဲ့တရားအဲကိုရောက်တဲ့ဆင်းရဲဒုက္ခလည်းပြောက်မှာမဟုတ်တို့ကိုလိုချင်တဲ့တရားလည်းရเสียအကြောင်းမရှိဘူးနာကလေးကကိုဘုရားလက်ထက်ကပုဂ္ဂိုလ်တွေဘာဖြစ်လို့တရားရတယ်လဲဆိုရင်နာရင်ကျင့်တယ်ကျင့်ရင်ဗာလဲနာတဲ့အတွက်ရတချို့ပုဂ္ဂိုလ်တွေအစ်စ်မမီလို့နာရင်ကျင့်ရင်လည်းမရတော့မှစင်ဆက်မပြတ်ကျင့်သွားတဲ့အတွက်ရသွားတာရှိတယ်။ဒါကြောင့်ဘုန်းကြီးတို့တူပါရမီရှိလို့တရားတွေနဲ့ဆုံးကြုံပြီးတော့နာခွင့်ရတဲ့အခါမှာနာရင်လည်းကျင့်ရမှာဖြစ်သလိုနာပြီးနောက်မှာလည်းစင်ဆက်မပြတ်ကျင့်ဖို့မလိုဘူးလား။ဘဝအစဉ်မြင့်ဖို့ဓမ္မကျင့်ရတယ်။ဘဝမြင့်ဖို့ဘာလို့อ่ะ။ဒါကြောင့်လို့ယုံကြည်ချက်နဲ့ကျင့်ဒုတိယပါလေယုံကြည်ရုံနဲ့မရဘူးတဲ့ပညာရှိသူတော်ကောင်းတွေဆရာသမားစကားတွေကိုကောင်းကောင်းမွန်မွန်ရိုးရိုးသေးသေးနာယူရတယ်။နံပါတ်3သတိအမတန်ကြီးစွာထားပြီးတော့နာယူရတယ်။နံပါတ်4စင်ញင်တရားစင်ញင်တတ်တဲ့အသိဉာဏ်တရားအမြဲတမ်းဖွင့်ထားရ။အဲ့ဒီ၄ချက်ယုံကြည်ချက်ရဲ့ကောင်းမွန်ရိုးသေးစွာသင်ယူတာရဲ့သတိကြီးစွာထားပြီးတော့သင်ယူတာရဲ့စင်ញံုံတရားလက်ခံထားပြီးတော့သင်ယူတာရဲ့ဆိုတဲ့အဲ့ဒီအချက်၄ချက်ရှိရင်ထိုပုဂ္ဂိုလ်ဉာဏ်ရှိတယ်ထိုပုဂ္ဂိုလ်ပညာရှိတယ်တရားမလို့ဘုန်းကြီးတို့တို့ရေးမှာပညာရှိကျင်တယ်ဆိုရင်တရားနာယုံနဲ့မပြီးပါဘူးစင်ញံတတ်တဲ့ဉာဏ်လေးတွေအခုနသရပင်ကစားမှလဲသရပင်ကယသိကဟောတယ်အေးဉာဏ်တကယ်ရှိလာပြီဆိုရင်ဟောဒီခန္ဓာကိုယ်အပေါ်မှာကအစနေဆာဆိုတဲ့အမြင်မရှိတော့ဘူးအနေဆာဆိုတဲ့အမြင်နဲ့ဒုက္ခဆိုတဲ့အမြင်နဲ့ဒီခန္ဓာကိုယ်ကြီးကယောဂါတို့ယောဂါကင်းကြီးပဲဆိုတဲ့အမြင်လေးကိုရောက်ရှိသွားစေတယ်ဒီခါမှာကာမကိုယ်ပေါ်မှာတက်မဲ့တဲ့ဆန္ဒတွေယော့သွားမယ်ဒေါသတွေယော့သွားမယ်အာမေတ္တာကုဏ္ဏမောရိတာဥပေက္ခပြမစိုးတရားအားကောင်းသွားပြီဆိုရင်အဲ့ဒီပုဂ္ဂိုလ်မြမပြီရောက်တယ်ဒါသာသနာ့ဘာဆိုတော့မြမပြီရောက်ဟောတယ်တရားဘုလို့ဘုန်းကြီးတို့တွေဘာလို့ရမလဲကိုကံကိုကိုညှင့်ပေးရဘုရားလက်ထက်ကအကြောင်းအရာတစ်ခုရှိပါတယ်အနာတပိန်ကျောင်းတကာကြီးတဲ့ဘယ်ကျောင်းတကာကြီးလဲသူ့မှာကျွန်မတယောက်ရှိတယ်တရားမြောက်ဝေးတဲ့ကျွန်မဖြစ်လို့သူ့နာမယပုံနာတဲ့ပါဠိလိုပုံနာမြမဆိုရင်တော့ပြည်ပြည်ဆိုတဲ့ကျွမတရားတရားကြတော့ဝါဆိုကာဒီကာလာကြီးမြတ်စွာဘုရားကသာဝတိဇေတဝန်เจ้าမှာဝါမကတ်ဘူးတခြားမှာဝါကတ်မယ်ဆိုပြီးတော့ဘုရားနဲ့တန်ဃာတွေအဲ့ဒီမှာเจ้าကနေဖဲခွာပြီးတော့ထွက်ကြွသွားတာတယ်ဒါတွေပဲเจ้าတကာကြီးလည်းမကြွပါနဲ့ဘုရားဇေတဝန်เจ้าမှာပဲဝါကတ်ပါဘုရားအာပေါ်ဒလာရှင်မြန်လည်းတာဝုထိမှာပဲဟောဒီဇေတုံကြောင့်ပဲဝါကတ်ပါဗျာတကြအဲဘယင်ရောတထေးရောနာသမီးကြောင်းတကာကြီးရောဝိုက်တာတာမရဘူးမြတ်စွာဘုရားကဆက်ကြွမဲကြွအဲ့ဒါနာသမီးကြောင်းတကာကြီးကစိတ်ထဲမချမ်းသာဘူးအဲ့ဒီပြန်လာပြီးတော့
ညိုးငယ်စွာနဲ့မှိုင်းနေတာကိုဘသူကတွားတွေ့လဲအခုနကျော်မကျော်မနာမယားဘသူလဲလို့ပုံနာမြန်မာလို့ဆိုရင်တော့ပြည်ပြည်ဆိုတဲ့ကျော်မကတွားတွေ့တော့အရှင်သတိဘာပြည့်လို့များမှိုင်းနေတာလဲဘာများစစ်စင်းတာရှိတဲ့အေးငါကမြတ်စွာဘုရားကိုဟောဒီစေတော်เจ้าမှာသတင်းသုံးစေချင်တာဘုရားကသတင်းမသုံးမယ်နဲ့တခြားမျိုးဝါကပ်ဖို့ကြွမယ်ဆိုလို့အဲ့ဒါငါစိတ်ဆင်းရဲနေတာငါမြတ်စွာဘုရားသတင်းသုံးတယ်ဆိုရင်တရားတွေသွားဝါကြီးနာမယ်ဟာငါလူကျင်သမျှလူမယ်မြတ်စွာဘုရားဝေယဝိသတွေပြုမယ်ငါမှာကုသိုလ်တွေတိုးဖို့ပဲငါစဉ်းစားပြီးတော့ထားတာအခုမြတ်စွာဘုရားကငါတားလည်းမရဘူးကောသလရှင်မြတ်တားလည်းမရဘူးအဲ့ဒါငါစိတ်ပြည့်လို့ဆိုတော့ပုံနာကျွမ်မကပြောတယ်အရှင်တတိတဲ့ကျွမ်မသွားပြီးတော့တားကြည့်လို့ရှိရောခွင့်ပြုမလားတဲ့ကျွမ်မသွားတားမရစေတဲ့ကျွမ်မကဘသူသွားတားမှာလဲတော့မြတ်စွာဘုရားကိုသွားတားအေးတဲ့မြသွားတားကြည့်ပါတဲ့သွားတားလို့ဘုရားသာဝတိပြီးဇေတဝန်ကြောင်းတာဝါမြန်ကတ်လို့ရှိရင်တော့မင်းကိုငါဆုချတဲ့အနေနဲ့ကျွန်းအဖြစ်ကနေလွတ်ပေးမယ်။ဘာဆုချမလဲ။ကျွန်းအဖြစ်ကနေလွတ်ပေးမယ်ဆိုတော့ဒါဆိုကောင်းပါပြီရှင်သတိ။ကျွန်မသွားတားပါမယ်ဆိုပြီးတော့ကိုလက်တေချာတန့်စင်ပြီးတော့အဝတ်စားလေးတတ်တတ်ရရဲ့တန်တန်ရှင်းရှင်းဝတ်ပြီးတော့ဖျားနောက်ကိုလိုက်သွား။ဘယ်သူလိုက်သွား။ပုံနာကျွန်းမဘယ်သူလိုက်သွားလဲ။ไล่ว่าပြီးတော့ရှင်ကိုဥชาတေชาဥชาပြီးတော့မြတ်စွာဘုရားသာဝတိမျိုးဇေလုံအကြောင်းကိုပြန်ကြွပြီးတော့มาဘွားဆိုဝါကတ်တရင်သုံးတော်မူပါဘုရားလို့ဘုရားရှောက်ပုံနာจွန်มาအဲ့လိုရှောက်တော့မြတ်စွာဘုရားဟဲ့ပုံနာသင်ကသူများအိမ်မှာမိခိုးတွေ့ကတ်ပြီးတော့มาသူများကိုမိပြီးတော့အသက်မွေးနေရတာသင်ကဘာများတတ်နိုင်လို့တော့ဟုတ်တယ်လေသူများအိမ်မှာမိကိုရတဲ့ကြော်မမြတ်စွာဘုရားဝါဆိုတော့ဟော तू ကဆွန့်နေဟင်းနေစွန့်တင်ကကြောင်းစီတွေလာထူနိုင်မှာမလားလူစရာမရှိဘူးမှန်ပါဘုရားတဲ့မြတ်စွာဘုရားတပိတော့ဟာသူများမိကိုနေရတဲ့ကြော်မတယောက်လူစရာတပိတော့မှာဘာမှမရှိပါဘူးဘုရားဒါပဲလို့မြတ်စွာဘုရားသာဝတိဇေတဝန်เจ้าကိုပြန်ပြီးတော့ဝါဆိုဝါကတ်တည်င်းသုံးမဲ့ဆိုရင်တပည့်တော်မြတ်စွာဘုရားထံမှာတရဏဂုံသုံးပါတသက်လုံးဆောက်တည်ပါမယ်ဘုရားဘုရားဝါကတ်သူပါလို့မှာတယ်တရဏဂုံတသက်လုံးဆောက်တည်ပါမယ်ဘုရားမြတ်စွာဘုရားဝါကတ်ရင်တပည့်တော်တသက်လုံး၅ပါးသီလလုံးချုံအောင်ဆောင်ထိန်ပါမယ်ဘုရားအဘဒီလာဘလောက်ဆောင်ထိမ့်ပါ့။တသက်လုံးဆောင်ထိမ့်ပါမယ်ဗျာ။အဲဒါလို့လဲရှောက်ပြီးတော့မြတ်စွာဘုရားကအေးပုံနာသာဓုသာဓုကောင်းပြီဆိုပြီးတော့မှသာဝတိဇေတဝန်အကြောင်းကိုဘုရားပြန်ကြွလာတယ်။ဘယ်ကြွလာလဲ။သာဝတိဇေတဝန်အကြောင်းပြန်ကြွပြီးတော့ဝါကတ်တယ်ဗျာ။ဒါဖြစ်ရင်မြတ်စွာဘုရားကဘယ်ညနာလိုက်ပြီးတော့များဇေတဝန်เจ้าပြန်ကတ်တာလားမဟုတ်ဘူးတဲ့ဖယားဆိုတာဓမ္မဂရုပါတယ်တရားကိုအလေးအမြတ်ပြုတယ်ဘာကိုအလေးအမြတ်ပြုလဲဟာတပိတော့အရှင်မယားเจ้าပြန်ပြီးတော့ဝါကတ်လို့ရှင်တပိတော့သင်္ကန်းတစ်စုံလူမယ်ဖယားဆွမ်းနေလာဖို့မယ်ဖယားလို့ပါလားပါလို့ပါတယ်တရဏဂုံစောင့်နေပါမယ်အဘိဓောငါးပါးသီလတသက်လုံးတပြီးတော့စောင့်သိမ်းပါမယ်ဗျာကဲပစ္စည်းလေးပါလှူမယ်ပြောတာလားတရားကျင့်မယ်ပြောတာလားတရားကျင့်ပါဒါပဲဒီခါမြတ်စွာဘုရားကသာဝတိဇေတဝန်အကြောင်းပြန်ပြီးတော့ဝါကတ်တော့ဟာအဲ့မှာတည်ရင်ပြန့်သွားတဲ့အခါမှာနာတပင်เจ้าတကာကြီးကအမတန်ကျေနဲ့ဝမ်းသာစွာနဲ့ဟာမြတ်စွာဘုရားဝါကတ်တော်မဲတဲ့ဒါတော့ကုသိုလ်တွေပြုခွင့်ရတော့မှလှူခွင့်ရတော့မှဝေယဝိသတွေပြုခွင့်ရတော့ပုံနာကြီးမင်းတော်လိုက်တာတော်လိုက်တာဆိုပြီးတော့
သူကတိစကားအတိုင်းပဲဘာလုပ်ပေးလိုက်လဲကျွန်းအဖြစ်ကလွတ်ပေးလိုက်တယ်ကဲဓမ္မကျင့်တော့ဘဝအစစ်မြင့်မသွားဘူးလားမပြီးသေးဘူးဘုန်းကြီးတို့တွေမှတ်ထားပါနော်ကံကောင်းတယ်ဆိုတာအကျိုးရတာတွေကံကောင်းတာမဟုတ်ဘူးထီတိပေါက်သွားတယ်ဟာအသက်တွေရှည်သွားတယ်ဘုံတို့ကိုကြည်သွားတယ်ဒါဆိုရင်လူကြီးကဘာခေါ်လဲကံကောင်းလိုက်တာမပြောဘူးလားတကယ်တော့အဲ့ဒီကြမ်းမာသွားတာတွေချမ်းသာသွားတာတွေပြည့်စုံသွားတာတွေဟာနောက်ထပ်ကံကောင်းတွေလုပ်ဖို့အတွက်လေကတိကလေးတက်ဆင်ပေးလိုက်သလိုပြောရလို့ရှိရင်တော့ဘဝအစစ်တက်ဖို့အတွက်နော်ဉာဏ်ဆင်ပေးလိုက်တာဘာဆင်ပေးလိုက်တာเออปุญญาဆိုတဲ့จุมากิจฉิซันงาเล็ดตุ่ยတော်มาไม่จิ่นหันเลยกูตะเลโกซ้อมดีแม้พะยะงาบาสีราซ้อมดีแม้พะยะสู่ราลีเด่ๆงาหาจุ่นบวากะตွတ်ทอดบีดีတော့งากั่นนี่ตက်ลาบีบาดิตက်ลาบีเลยงากั่นนี่ตက်ลาบีงาญิ่งนี่โลไม่อยากกูอัตแทกูเสร็จแต่มั้ยอัตแทกูเสร็จแต่มั้ยဆိုပြီးတော့บาလုံးတည်းเบิกขุนีมาจောက်ตွားပြီးတော့တပည့်တော်ကိုဘိက္ခုနီအဖြစ်ခွင့်ပြုပါဗျာ။ဘာဝတ်သွားလဲ။ဘိက္ခုနီမဝတ်သွားတယ်။ဘာဝတ်သွားလဲ။ဟုတ်ပြီ။အဲ့ဒီဘိက္ခုနီမဝတ်တော်ကအလကားနေသလားဆိုတော့သူစားခဲ့တာကကိုမတရားနဲ့စားခဲ့တာဖြစ်နေတယ်။ကောင်းကောင်းတရားကျင့်တယ်။ကောင်းကောင်းတရားနာတယ်တရားကျင့်တယ်ဟောမကြဘူးဗျာ။ပုံနာထေရီဟာယဟန္တာမှဖြစ်သွားတယ်။အားဖြစ်သွားတယ်သူကံนี่အမျက်ရသွားသလားအရှုံးရသွားတာအဲ့တော့ဒါတော့ကံนี่ကောက်သွားတဲ့အခါမှာဘေကုဏီမတွေဝစ်ချလိုက်တဲ့တရားတွေနာပလိုက်တယ်တရားတွေမှတ်ပလိုက်တယ်တရားတွေကြစ်ပလိုက်တယ်ဆိုတော့ဘုန်းကြီးပြောလိုက်တာယဟန္တာဖြစ်သွားတယ်လို့မပြောဘူးလားယဟနာဖြစ်သွားတာဟာကံကောင်းသွားတာလားဉာဏ်ကောင်းသွားတာလားဉာဏ်ကောင်းပါဘူးဉာဏ်ကောင်းသွားတာယဟနာဖြစ်တာကံကောင်းတယ်လားဉာဏ်ကောင်းတယ်လားဉာဏ်ကောင်းပါဘူးဒါဆိုရင်ပုံနာကြွမသည်ဒီဘဝမှာကံအမျက်ရလားမရဘူးလားဉာဏ်အမျက်ရလားမရဘူးလားဒုက္ခန္တာသည်အမျက်ရလားမရဘူးလားဟာဒါတော့ယဟနာဖြစ်ပြီဆိုတဲ့ဟာကံလည်းအမျက်ထွက်ပြီဗောဉာဏ်လည်းအမျက်ထွက်ပြီဒါပြင်ဘာဖြစ်လို့ကြွမသွားဖြစ်နေတယ်ဆိုရင်ဘုန်းကြီးတို့စာမှာရှိပုံဏိကာဆိုတဲ့ထေဒီဒါပါတော့ပုံနာပါပဲဟောဝိပတ္တိတိခိဝိတ္တဘုကာကုတံကောနာကိုကတ္တပဘုရား၆ဆူဘုရားပဲလို့ဆိုလဲဘုရား၆ဆူရဲ့အထာမှာဖူခဲ့ရတဲ့တရားတွေနာခဲ့ရတဲ့ဟာဘုဒ္ဓတာတွေကျွေးဝါခဲ့တဲ့အင်မတန်ကိုဘုံကြည့်ပြီးတော့စာတက်တဲ့နော်သူတော်ကောင်းပါကြီးဖြစ်ခဲ့တချို့ဘဝတွေမှာဆိုရင်ထေဒီမတွေဖြစ်ခဲ့အဲ့တော့ဘာဖြစ်လာလဲစာကတက်ဘုံတွေကကြီးတော့ထောင်တောင်ထောင်တောင်မာနဝင်လာတယ်အာဝင်လာတယ်မာနဝင်လာတယ်အာဝင်လာလဲအဲ့ဒီမာနဝင်တဲ့အခါကျတော့အချင်းချင်းပေါ်မှာမလေးစားတော့ဘူးမထင်မဲ့မြင်နေလောက်လာတဲ့ယူတဲ့ကုသိုလ်ကံကတော့ကောင်းတဲ့ကုသိုလ်ကံတွေပဲဒါပဲလို့ဘာဝင်သွားတယ်ဆိုမာနဝင်သွားတယ်ဘာဝင်သွားလဲအဲ့ဒီမာနနဲ့ပြုခဲ့တဲ့ကံတွေဖြစ်တဲ့အတွက်တစ်ဖက်ကပြောမယ်ဆိုရင်ဉာဏ်မရှင်လိုက်တဲ့အတွက်ဩဉာဏ်မရှင်ဘူးဆိုတာမာနကိုမနိုင်နေနိုင်လိုက်တဲ့အတွက်အဲ့ဒီမာနကိုပြီးပြီးတော့မှပြုခဲ့တဲ့အကုသိုလ်ကစေတနာကဝင်ပါသွားလိုက်တဲ့အတွက်အဲ့ဒီကံဇိုးကနေပြီးတော့ဝင်နှောက်လိုက်တဲ့အတွက်မြင့်မြတ်တဲ့ဘဝမရောက်ဘဲနဲ့ကျွန်မရဲ့ဝမ်းပိုက်ထဲသွားပြီးတော့ကျွန်မဖြစ်ရတာဒါကြောင့်မို့လို့တခါတည်းရမှာဘလောက်ပင်ညံကောင်းတော်လဲပဲစင်ရဲတဲ့အမျိုးယုံညံ့တဲ့အမျိုးသွားဖြစ်တဲ့ပုဂ္ဂိုလ်တွေလောကတချို့မရှိဘူးလားအဲ့ဒါဘာကြောင့်လဲမာနကြောင့်ဘာကြောင့်လဲဒါရမလို့ကံပြုတ်တယ်ဆိုတဲ့နေရာမှာကောင်းတဲ့ကံပင်ဖြစ်တော်လဲပဲမိမိတို့ရဲ့ကံကိုပုံပြက်ပန်းပြက်ဖြစ်သွားအောင်လုံတတ်တဲ့တရားတွေရှိတယ်ဘာတွေလဲ
လောဘဒေါသမောဟမာနအာကာတဆိုတဲ့တရားတွေမရှိဘူးလားဘာရမလို့တချို့ပုဂ္ဂိုလ်တွေလှူပင်လှူတော်လဲပဲအပြိုင်ပြုတ်ပြီးတော့လှူတာတွေအနိုင်လွတ်ပြီးတော့လှူတာတွေဆိုတဲ့အာကုသိုလ်စေတနာတတိပြောမယ်ဆိုရင်ကံဆိုးတွေနဲ့ကံကောင်းနဲ့ဖြူတဲ့ကံနဲ့မဲတဲ့ကံနဲ့တွဲပြီးတော့ပြုလိုက်တဲ့အတွေ့ဘာဖြစ်သွားသလဲအကျိုးပေးတော့ကံဆိုးကံကောင်းတွေတွဲနေတာဒါကြောင့်မလို့ဘုန်းကြီးတို့ခုလိုမျိုးသာသနာနဲ့ကြုံတော့မှကံကောင်းကိုပြည့်ုံနေမကဘူးတန့်စင်တဲ့ကံကိုပြည့်မွေဖို့လည်းလိုပါတယ်ဘလို့ကံမျိုးပြုရမှာလဲတန့်စင်တဲ့ကံဖြစ်ဖို့အင်မတန်ရည်ရှိတယ်ဒါကြောင့်မလို့ဘုန်းကြီးတွေတရားဟောတာပဲဖြစ်ဖြစ်ကိုယ်တွေကိုယ်တိုင်စာဖတ်တာပဲဖြစ်ဖြစ်ဟိုဓာတ်ပုံရိုက်တယ်လို့ပဲတဲ့ဓာတ်ပုံရိုက်တော့မယ်ဆိုရင်ဖြစ်ကရဇန်ရိုက်တဲ့ပုံဆိုတာဟာဒါအင်မတန်ကောင်းဖို့ခက်ပါတယ်ဘာလို့ ਆ လဲတေချာရင်စင်ပြီးတော့ပြုတ်ပြင်းပြီးတော့မှရိုက်မှပုံလှလှရတယ်လို့ပဲကုသိုလ်ကံပြုတ်တယ်ဆိုရင်ကိုယ်စိတ်စေတနာတွေပြင်ရတယ်ကိုယ့်ရဲ့အပြောအဆိုအပြုအမူတွေပြင်ရတယ်အဲ့ဒီပုဂ္ဂိုလ်ရဲ့ကံဟာအကောင်းစားကံဖြစ်တယ်ဒါကြောင့်မလို့ဘဝမြင့်ဖို့အတွက်ဘာကျင့်ရမလဲဆိုရင်ဓမ္မကျင့်ပါကံမြင့်ခြင်းရင်လဲဓမ္မကျင့်ရမှာပဲဉာဏ်မြင့်ခြင်းရင်လဲဓမ္မကျင့်ရမှာပဲကဲနောက်ဆုံးမိမိတို့ရဲ့ဘဝခန္ဓာမှာထားပါတော့ကျမ်းပါတဲ့အချိန်ဆိုရင်တော့မေ့ပါတယ်ဘုရားနဲ့တရားနဲ့မေ့တဲ့အာပိစီဥစ္စာဒနာကျွဲဝချမ်းသာရင်ရောဆိုချမ်းသာရင်လည်းတရားမိတတ်တာပဲဘယ်အချိန်မှာတော့တရားလေးဖရာလေးတရိယလဲဆိုရင်တော့မကျမ်းမှမှဖြစ်ရင်တော့ဗာတရိယလဲဖရာတရားတရိမရဘူးလားဟုတ်ပြီဖရာလက်ထက်ကသတိတရားအင်မတန်ကပ်စည်နေတယ်ဘာမှကိုမလူဘူးအဲ့ဒါအဋ္ဌိဏပုပ္ပကဆိုတာဘာမှကိုမလူဘူးတဲ့သတိตาလေးတယောက်ရှိတယ်ယနာတော့ဆင်ပေးခြင်းတယ်ဒါပေမဲ့တော့လက်ခမပေးခြင်းတာ ਨੇ ကိုယ်သဘောနဲ့ကိုယ်ပဲတခါတည်းအဲ့ဒါနှတောင်းလုပ်ပြီးတော့ဝိပေးထားလိုက်တာအဲ့နှတောင်းအကြောင်းပြုပြီးတော့သူသားနာမည်ကလည်းမတ်ထကုန်တလီတဲ့ဘာသူရတော့16နှစ်သားလောက်ရောက်လာပြီအဲ့ဒါတရက်လည်းရောက်ပြီးယောဂါဆွဲယောဂဆွဲတော့သူ့မိန်းမကပြောတာပေါ့ရှင်သားယောဂဖြစ်နေပြီဆေးဆရာခေါ်ကုပါဟာဆေးဆရာခေါ်ကုရင်ပတ်စံနေကိုကိုမှာပေါ့ဒါဆိုရင်ဘယ်လိုလုပ်မလဲပတ်စံမကုန်တဲ့နည်းနဲ့ငါကုမယ်ဆိုပြီးတော့ဒီတစ်သေးကပါလို့လဲဆေးဆရာလေးထံကပ်ပြီးတော့သူ့သားအခြေအနေပြောပြပြီးတော့ဒီလိုဖြစ်ရင်ဘာဆေးလေးများကုရမလဲဘယ်ဆေးလေးပေါ်ပြီးတော့များတိုက်ကြွေးရမလဲဆိုတော့ဟိုကပုဂ္ဂိုလ်တွေကလည်းတော်ရရောရအသီးရွက်အပွင့်နေထင်ရပြောချလိုက်တာအဲ့ဒီတိုက်တက်လိုက်တာယောဂါကပူဆို့ပူသေးလာဒီကြတာမှမဖြစ်ဘူးဆိုပြီးတော့ဆေးဆရာခေါ်တော့ဆေးဆရာကအေးလူနာကတော့တေတော့မှာငါကုလည်းတေမှာပဲနာမည်ပြက်တော့မခံဘူးဆိုပြီးတော့ကဲမဖြစ်ဘူးဆိုတော့တခြားဆရာကခေါ်ပါကျွန်တော်ကတော့မတတ်နိုင်ဘူးဆိုတော့နောက်ဆုံးညာတော့တေတော့မှာမသိတဲ့အဖေဖြစ်တဲ့ပုဂ္ဂိုလ်ကဘာလုပ်လဲအိမ်ထဲထားရင်တော့ငါပစ္စည်းတွေမြင်သွားတော့မှဒီတော့အိမ်အပြင်ဘက်ပဲထွက်ထားမယ်ဆိုပြီးတော့ယောဂသဲနေတဲ့သားကိုနော်အပြင်ဘက်ကပြင်းလေးနားမှာပြင်ဆင်ပေးထားကြည်စမ်းတခါတရံမိမိတို့တို့ဟာအဖေ့ကျေးဇူးအမေ့ကျေးဇူးဆိုပြီးတော့မပြောဘူးလားဒါကတော့မြင့်မြတ်တဲ့လူသားတို့အနေနဲ့အမေဟာဘလို့ပုပ်ကိုပဲဖြစ်ဖြစ်အဖေဟာဘလို့ပဲဖြစ်ဖြစ်ကျေးဇူးအနေနဲ့ပြောရမှာပဲသို့တော့တချို့ပုပ်ကိုတွေဟာအဖေမပီတာတာတွေအမေမပီတာတာတွေမရှိဘူးလားမရှိပါဘူးကုကြည်စံတားနဲ့ဥစ္စာနဲ့ဘယ်ဟာကိုချစ်တယ်ဥစ္စာကိုကိုချစ်နေတာတေမဲ့ဘေးဆိုင်တာတော့မှကောင်းကောင်းစိတ်ကူမပေးချင်ဘူးဒါမှမဟုတ်ဘေးကောင်းအမေကောင်းကြုံဖို့ဆိုတာလဲကံကောင်းကအမတန်လို့လေအဲ့ဒီမှာတခါတည်းဖြစ်နေတဲ့ရှင်မြတ်စွာဘုရားကကြည်လိုက်တယ်။ဩမထာကုံတလီလေးတော့သေတော့မယ်။အဖေကလည်းစေကုမပေးဘူး။အဲ့တော့ငါဖះချင်းရောက်ထိုက်တဲ့ကံပါသလားမပါဘူးလား။မြတ်စွာဘုရားကကြည်အဲ့ဒါလည်းတတိပြုရမယ်။ဖះပွင့်တဲ့အချိန်မှာလူသွားဖြစ်ပင်ဖြစ်냐တော့လည်းပဲ
ဖယားအကြည့်ခံတဲ့အကြည့်ခံရမယ်ကံမပါရင်ဖယားကကြည့်ပါမလားမှန်ပါဗျာဖယားကနေလူလိုပြောမယ်ဆိုရင်ကဲမဲ့ကံမပါရင်ကိုယ့်ကိုဖယားကဲပါမလားမှန်ပါဗျာအရင်အနည်းဆိုတာအရေးကြီးပါတယ်ဘာလို့လဲအရင်အနည်းလို့လေသူတော်ကောင်းကနေပြီးတော့ကိုယ့်ကိုကြည့်ရှုကဲတင်စောင့်ရှောက်မဲ့ကံကောင်းကိုယ်မှာမပါလာရင်ဖယားလဲကဲပါမလားဖယားကိုကြည့်ပါမလားမကြည့်ပါဘူးဖယားဆိုတာဟာကံမြင့်ပေးမဲ့ပုဂ္ဂိုလ်ဖြစ်ပင်ဖြစ်ညာတော်လည်းပဲသူ့ရဲ့ကံအရင်ခံကကိုမှာအမတန်ညံ့ဖြည့်နေလို့ရှိရင်တစ်ဖက်ကပြောမယ်ဆိုရင်ကဲနိုင်တော့တဲ့ကံမပါရင်ဖယားလည်းပဲလစ်လူရှူရတာပဲဒီမထကုတ်တိလေးကတော့အတိတ်ကံပါတယ်ငါကဲရင်တော့ तू ကောင်းကောင်းအခြေအနေတိုးတက်သွားနိုင်တယ်ဆိုညတ်စွာဘုရားကကြွသွားအဲ့ဒီကမှမထကုတ်တိကယောဂခံစားနေရတဲ့အချိန်အိမ်ဘက်ကိုလှည့်ပြီးတော့မှလူနာပေါ့အဲ့ဒါညတ်စွာဘုရားကသိအောင်ဆိုပြီးတော့တကိုးနဲ့ရောင်ကြီးလေးပြလိုက်တော့မထကုတ်ဟဲ့ဘာရောင်ပါလေဘာရောင်ပါလေသိကျင်စိမ့်နဲ့လှဲ့ကြည့်လိုက်တော့မှမြတ်စွာဘုရားတွေ့ရဘူးကကြည်စံအဖေမရဲ့သားဖြစ်တဲ့ငါမှာဘုရားလည်းမဖူရတရားလည်းမနာရဘုရားကြောင်းလည်းမရောက်ဒီချိန်မှာမြတ်စွာဘုရားကတော့ပြင်ကြွလာပြီရောင်ကြီးတော်မြင်ရပြီကဲငါခန္ဓာကိုယ်နဲ့ဘာကုသိုလ်မှမပြုနိုင်တော့ဝေယဝိဇ္ဇာလည်းဘာမှမပြုနိုင်တော့ငါစိတ်နဲ့ပဲဘုရားအာရုံပြုတော့မယ်ဆိုပြီးတော့သူ့စိတ်ထဲကမြတ်စွာဘုရားဘုရောဘုရောမြတ်စွာဘုရားမြတ်စွာဘုရားဆိုပြီးတော့စိတ်နဲ့ပဲဘုရားကိုကြည်ညိုလိုက်။ဘာနဲ့ကြည်ညိုလိုက်။ဩစိတ်နဲ့ကြည်ညိုလိုက်ပြီးတော့မှမြတ်စွာဘုရားကဒီလောက်တော့တော်ပြီဆိုပြီးတော့ကြွသွား။အဲ့ဒီအချိန်ကမှမထာကုန်ကြီးကွယ်လွန်သွားတယ်။အဲ့ဒီမနှောတဲ့စိတ်နဲ့ကြည်ညိုလိုက်ရတဲ့ကုသိုလ်အစွမ်းကြောင့်ပဲသူဟာတာဝတိန်သာမှာနှက်သားသွားဖြစ်တယ်။အားသွားဖြစ်တယ်။ဟာအရှင်ဘုရားကုသိုလ်စိတ်ကလေးဖြစ်ယုံနဲ့နတ်သားဖြစ်ရောလားဘုရားဆိုရင်ကောင်းတဲ့အကြောင်းကြောင့်ကောင်းတဲ့အကျိုးပေးတာကိုမယုံဘူးဆိုရင်ဆိုးတဲ့အကြောင်းကြောင့်ဆိုးတဲ့အကျိုးပေးတာလေးကိုရှင်းကြည့်ရမြတ်စွာဘုရားလည်းတုန်းကဒေဝတကြီးဟာအစောပိုင်းဆံရဒေဝတကြီးအစောပိုင်းပါရလေဒါပဲလို့နောက်ပိုင်းကြတော့အစာတသက်ကိုတပည့်မွေးပြီးတော့မှဖရာရဲ့တပိသာတန်ဃာတော်တွေကိုကိုယ်အောင်ခွဲတဲ့တန်ဃာပိတကအခုနာပြောသွားတဲ့ကံကြီး၅ပါးထဲမှာမပါဘူးလားအဲ့ဒီတန်ဃာပိတကအခုလဲပြုတ်မယ်ဆိုတဲ့စိတ်လဲဒါတကယ်မပြုတ်သေးဘူးပြုတ်မှာအေကံပြုတ်မှာသာငါကွဲတဲ့အမှုကိုခွဲတဲ့အမှုကိုငါပြုမယ်ဆိုပြီးတော့အဲ့စိတ်တွေဖြစ်လိုက်ပြီးတော့သူ့ရဲ့စိတ်ကဖြစ်စီလိုက်တာသူ့ရဲ့ဇံဒီကွဲသွားတယ်။ဘာတွေကွဲသွားလဲ။ဘုန်းကြီးတို့ကံတရားထဲမှာရှိတယ်။နော်။ဥပတ္ထံဘကကံဆိုတာကောင်းတဲ့အကြောင်းဆိုလဲကောင်းတဲ့အကြောင်းတွေကိုတက်တော်ထောက်ပံ့ပေးတယ်။မကောင်းတဲ့အကြောင်းဆိုလဲမကောင်းတဲ့အကြောင်းတွေတခါတည်းတက်သွားအောင်ထောက်ပံ့ပေးလိုက်တာတချို့ပုဂ္ဂိုလ်တွေလူဖြစ်တယ်အာကုသကံအရှိန်ကြောင့်နောက်တစ်ခါအသက်တွေရှည်တယ်ကြံပါးတွေကောင်းတယ်ဒါကောင်းတဲ့ကံကနေကောင်းတဲ့အကျိုးတွေကိုဆက်ပြီးတော့မြင့်ပေးလိုက်တချို့ရှိတယ်ဗျာရှိကံအာကုသကံကြောင့်ခွေးလာဖြစ်တဲ့ထဲမှာဘာဖြစ်တယ်လဲခွေးပိန်ဟာခွေးဝဲဆွဲအာယောဂါကထူပြောခြေတော်ကပြတ်ဟိုကားကတိုက်သွားဟိုဘယ်ရပါဖြစ်ခဲ့အတိတ်အကုသိုလ်ကြောင့်ခွေးဖြစ်ပါတယ်သမားခွေးပိန်ခွေးမွဲခွေးစင်းရဖြစ်အဲ့ဒါလိုပဲအကုသိုလ်ကအကုသိုလ်ကိုထောက်ပံ့တာရှိတယ်အကုသိုလ်ကအကုသိုလ်ထောက်ပံ့တာရှိတယ်အခုကြည့်အဇာတသဲဒေဝတယတန်တံမှာရှိတယ်ဆံရထားတယ်ဆိုတဲ့ကုသိုလ်ရဲ့အရှိန်အဝါတွေဟာဟိုဘက်ကနေအကုသိုလ်ကံကနေလာဖြတ်ချလိုက်တာအာမမတတ်နေတော့ဘူးစံနေဟာရှော့ကြအားလုံးကလေးရတော်ကလည်းပြောပါတယ်ခေါင်းကြီးတို့အရှင်မောက္ကလံအလောင်းဟာအမေနဲ့အဖေကိုတေချောင်းကြံစီခဲ့တဲ့အကုသို့မပါဘူးလား
အဲ့ဒီအကုသိုလ်ကြောင့်ပဲဒီဘဝမှာနန္ဒောပဏ္ဏန္ဒသကာမိနေနေနိုင်ရဲ့အာဝိဇ္ဇာတာပြတ်တကြီးချိန်မနဲ့နော်လှုပ်ခါနိုင်တယ်ဆိုတဲ့တကိုးတွေဟာဒီနေရာမှာမေ့မိန်သွားတော့တာတကိုးတွေလာရိုက်တဲ့အခါမှာအယိတ်ခံပြီးတော့ပြိဋိဘံဆံရတဲ့အထိရောက်ပါတယ်ဒါကြောင့်မလို့လူတယောက်ဟာကံကောင်းနေပြီဆိုပြီးတော့လည်းပဲစိတ်ချလို့မရဘူးအတိတ်ကအကုသို့ကံဆိုတာမရှိဘူးလားအဲအတိတ်ကအကုသို့ကံပါလာပြီဆိုရင်ဘာမှတတ်ဘာမှတတ်ဒါကြောင့်မလို့ဒီဘဝမှာကုသိုလ်တွေလုံနေခြင်းသည်အတိတ်ကအကုသို့ကြီးကြီးကိုသိသွားသေးသေးကိုပပျောက်သွားအောင်ပိတ်ဆို့တာစီဖြစ်စည်းနေတာဖြစ်သလိုတစ်ဖက်ကလည်းပဲအတိတ်ကပါခဲ့တဲ့ကုသိုလ်တွေလမ်းဖွဲ့ပေးလိုက်သေးသေးလေးရနဲ့ကြီးသွားအောင်ကြီးကြီးကြီးရနဲ့အားရှိသွားအောင်လမ်းဖွဲ့ပေးလိုက်ဒါရမလို့ကုသိုလ်တစ်ခုလုပ်ပြီဆိုလို့ရှိရင်မိမိတို့ထင်တဲ့အတိုင်းပဲပိတ်ဆို့တဲ့အလုံးနဲ့ဖွင့်တဲ့အလုံးနှစ်ခုလုပ်ဘာတွေပိတ်ဆို့တယ်လဲအကုသိုလ်တွေကိုပိတ်ဆို့ဘာတွေပိတ်ဆို့လဲဒီဘက်ကဘာတွေကိုဖွင့်ပေးတယ်ကုသိုလ်တွေကိုဖွင့်ပေးလိုက်ဒါကြောင့်မလို့မိမိတို့ကုသိုလ်ကောင်းမှုလုပ်ပြီဆိုရင်အမှတ်တမဲ့လေးဘယ်တော့မှမလုပ်ပါနဲ့တက်ကပြောခဲ့သလိုကံကိုညံစစ်ပြီးတော့မှညံရှင်ပြီးတော့မှလုပ်ဖို့အမှန်တရားကြည့်တယ်အဲအခုလည်းကြည့်ပေါ့လေနော်မထကုံတလီလေးပြောရသို့ဆိုရင်နတ်သားဖြစ်သွားပြီနတ်သားဖြစ်ပြီးတော့မှဟာငါဘယ်ရနေပြီးတော့ဗျာကုသိုလ်ကံကြောင့်လာပါလေဆိုတော့သူ့ရဲ့အကြောင်းကိုသိအဲ့ချိန်မှာအဖေဖြစ်တဲ့ပုဂ္ဂိုလ်ကလည်းသူ့ရဲ့သားသိလို့ဆိုတော့ဘိုးကျွေးပြီးတော့မှသုံးတန်သွားနေတဲ့အချိန်အဲ့ဒါတကြီးအဲနတ်သားဖြစ်တဲ့မထကုသိုလ်တသားကငါအဖေတော့တရားပြအောင်မှာပဲဆိုပြီးတော့သူကလည်းဟိုဘက်နားမှာငိုးနေဒီဘက်ကသူ့အဖေကသူ့ကိုလွမ်းလို့ဟိုသူကလည်းဟိုဘက်ကငိုးငိုးတဲ့အခါသူ့အဖေကလာမေးတာအမောင်ကဘာလို့ငိုနေတာလဲဆိုတော့ငါကတော့ငါသားသေးလို့ငိုတာပေါ့မင်းကဘာအတွက်ငိုနေတာလဲဆိုတော့ကျွန်တော်မျိုးပါလေယထာတစဉ်ရှိပါတယ်အဲ့ဒါဘိန်းလိုနေလို့ဘိန်းမရနိုင်လို့ကျွန်တော်ငိုနေပါတာမင်းဘိန်းတွေတော့မပူနဲ့ရွှေဘိန်းလိုကျင်သလားငွေဘိန်းလိုဗရမယာဘိန်းလိုကျင်သလားငါပေးမယ်ဆိုတော့မှဘာပြောလဲအကျွန်ုပ်လိုချင်တာကအခုလူပြာဘိန်းတွေလိုချင်တာမဟုတ်ဘူးတဲ့အကျွန်ုပ်ရဲ့ယထာမှာနေနဲ့လကိုဘိန်းအဖြစ်နဲ့တတ်ပြီးတော့မှစီးကျင်လို့မလို့နေနဲ့လကိုလိုချင်တာတဲ့သူ့ရဲ့ဘိန်းကဘာနဲ့ပါလဲနေနဲ့လလိုချင်တယ်ဆိုတော့အာမင်းတော်တော်ယူတဲ့ကောင်းပဲဘဲ့တယ်နေနဲ့လကိုညယထာဘိန်းလိုချင်ရတယ်လို့မင်းတော်တော်မိုက်တဲ့ကောင်းပဲဆိုတော့မှသတ္တကုသိတ္တသာကပြန်ပြောတယ်အကျွန်ုပ်မိုက်တယ်ဆိုတာကောင်းကင်ကမြင်ရတဲ့နေနဲ့လကိုဘိန်းလို့ချင်တာတဲ့အသင်ကတော့ဖြင့်မမြင်ရတဲ့သိသွားတဲ့သားကိုတန်တလွမ်းနေတယ်ဆိုတာသင်ကကျွန်ုပ်တဲ့တော့ပူမိုက်မနေဘူးလားဘယ်သူကပူမိုက်လဲအဖေကတော့ပူမိုက်တယ်လို့လည်းပြောလိုက်တော့ဟာဟုတ်သားပဲသူ့ကိုသူနောင်ရရနေပေါင်းသင်ကဘသူလဲဘသူရှိရမလဲခမရသားပဲမထကုသိပဲဆိုတော့ဟာမင်းဘာကုသိုလ်ကောင်းမှုမှမလုပ်ပဲနဲ့ဘာမှမလူမတန်းဒီလားမဆောင်ဒီပဲနဲ့မင်းကနှက်ဖြစ်ရမယ်လို့မင်းဘာလျှောက်ပြောတာလဲဆိုတော့မှမနောနဲ့ကြည်လင်နဲ့ကုသိုလ်ကံကြောင့်ဖြစ်တာအာမဖြစ်နိုင်ပါဘူးမဟုတ်ပါဘူးမဖြစ်နိုင်ဘူးဆိုတာမပြောပါနဲ့တကယ်ပဲယုံပါအဲ့အိမ်ပြန်မှာဘုရားကိုပင်မှာလှူပါတမ်းမှာသီလဆောက်တည်ပါဘာညာမှားလိုက်အဲ့ဒါအိမ်ရောက်တော့မရပြောပြီးတော့ဘုရားပင့်ပြီးတော့အဲ့မှာဘုရားကိုမေးလျှောက်တာမြတ်စွာဘုရားမှတ်လူမတမ်းသီလမဆောက်တည်တမာတိအလုံးအမထုတ်ဝိပဿနာဘာမှမလုပ်ဘဲနဲ့နတ်ပြည်ရောက်တယ်ဆိုတာမနှောလေးနဲ့နတ်ပြည်ရောက်တယ်ဆိုတာဟုတ်နိုင်ပါမလားဘုရားအေးမဟုတ်တယ်ဟုတ်တယ်သင်ကိုယ်တိုင်ပဲသင်သားနဲ့ပြောခဲ့ပြီပဲဆိုပြီးတော့မြတ်စွာဘုရားကပဲကိစ္စပဲဆောင်ရွက်ဆောင်ရွက်ကုသိုလ်ပဲဖြစ်ဖြစ်အကုသိုလ်ပဲဖြစ်ဖြစ်ဟောဒီမနောဆိုတဲ့စိတ်ရဲ့အလောဟာအမတန်အရေးကြီးတယ်တဲ့ပျက်စီးလို့တဲ့စေတနာနဲ့လုပ်ပဲဆိုရင်လည်းအကုသိုလ်တွေဟာအကျိုးပေးတယ်လို့ပဲကြည်လင်တဲ့စိတ်အကျိုးလိုလားတဲ့စိတ်ဒီစိတ်နဲ့ပြုမယ်ဆိုရင်လည်းအကျိုးဟာအရေးများဟာထက်ချက်လိုက်တယ်လို့ပဲ
ဘုန်းကြီးတို့အားလုံးထင်ရှားအောင်ပြောရလို့ရှိရင်အားလုံးကြားဘူးပါတယ်အရှင်မာကိစီရုပ်ချောတယ်ဆိုတာမရှိဘူးလားအဲ့ဒါသောရိယဆိုတဲ့တထေသားကအရှင်မာကိစီကိုမြင်လိုက်တဲ့အခါမှာစိတ်ထဲကဘာလုံးလိုက်လဲပြင်မာလိုက်တာဟာဒီရှင်ကိစီမထေရုပ်ချောလိုက်တာဒါပြဿနာမရှိဘူးအိမ်မှာရှိတဲ့ငါမရလဲအရှင်မာကိစီလို့ချောရင်ကောင်းပါပဲဒီစိတ်ကလည်းပြဿနာမရှိသေးဘူးနောက်ဆုံးကြပါဖြစ်လာလေဒီအရှင်မကိစီမထေငါမရဖြစ်ကောင်းပါပဲကဲစိတ်ကဘာဖြစ်သွားလဲပြင်မာလိုက်ရှင်းရှင်းပြောရင်စိတ်ကအစိတ်ဖြစ်သွားစိတ်ကဘာဖြစ်သွားလဲအဲ့ဒါအရေးကြီးတယ်အကိုစိတ်ကလေးကိုမထိတ်ကြောင်းလိုက်လို့ရှိရင်အဲ့ဒီစိတ်ကနေအစိတ်ဖြစ်သွားတယ်ဒီနေ့ပြောမယ်ဆိုရင်ကိုယ့်ရဲ့ကံတွေဟာအစိတ်တင်သွားတယ်အဲ့တော့ဘာဖြစ်သွားလဲအာလုံးကြားဘူးလားပဲတော်ရရသေးတာဘာဖြစ်သွားလဲအမျိုးသမီးဘဝဖြစ်သွားတယ်ထွက်ပြေးရတယ်သားတွေသမီးတွေကလေးတွေဝန်ဆောင်ပြီးတော့နောက်ဆုံးကြမှာနော်သူတော်ကောင်းအမိပြီးပြီးတော့မှပြန်တောင်းပန်လို့အမျိုးသားဘဝရောက်ဆိုတာကစိတ်ရဲ့ပြင်းမာမှုဟာအမှန်တန်ရေးကြည့်တယ်စိတ်ကလည်းဘာဖြစ်သွားလဲအစိတ်ဖြစ်သွားတယ်ပြောမယ်ဆိုရင်ကံမျိုးကွဲသွားတယ်ပြင်းမာတဲ့စိတ်နဲ့ပြုတဲ့ကံဒီအစိတ်ကံလို့ခေါ်တယ်။ဘာကလဲ။အေးကြည်လင်တဲ့စိတ်နဲ့ပြုတဲ့ကံကြတော့အရိတ်ကံလို့ခေါ်တယ်။ဘာကလို့ခေါ်လဲ။ဒါကြောင့်မလို့ဘုန်းကြီးတို့အဲ့မှာမထကုန်တရီရဲ့အဖေလည်းပဲအမြင်မှန်ကြီးရရသော်ဘုရားကတရားဟောလိုက်တာမထကုန်တရီလည်းပဲသောတာပန်ဖြစ်တဲ့သူ့ရဲ့အဖေလည်းသောတာပန်ဖြစ်သွားတယ်အဲ့တော့ဘုန်းကြီးတို့ဒီဘဝဒီခန္ဓာရထားတဲ့အခါမှာဘာတွေမြင့်ရမလဲ။ကံတွေမြင့်ပါ။အဲ့ဒါမြင့်မလဲ။ဉာဏ်တွေမြင့်ပါ။ဒါဆိုရင်ဒီခန္ဓာဟာအမြတ်ရမလားအရှုံးရမလား။မြင့်ပါဗျာ။ကဲဆိုကြပါစို့ကဲမထကုန်ဒလီလေးသေတော့မယ်။ဖျားတာမကြွလာဘူးဆိုရင်သူ့ရဲ့ဘဝဒီနတ်ပြည်ရောက်ဖို့သေချာရဲ့။မြင့်ပါဗျာ။ကဲဒါဆိုဘုန်းကြီးတို့တတွေ့မှာဘုရားကလည်းပဲမကြွပါသေချာပြီးသားမရှိတော့ဘူး။ဒါနဲ့ဘုန်းကြီးယဟန်တာကလည်းကြွမယ်မကြွမယ်မသေချာဘူး။ဒါဆိုကိုယ်ဒီနေမကောင်းထိုင်မသာဖြစ်တဲ့အခါဘယ်လိုလုပ်ကြမလဲ။မာတဲ့အချိန်အရေးမကြီးဘူး။တာတဲ့အချိန်အရေးမကြီးဘူး။တာတယ်ဆိုတာချမ်းသာတယ်ပြောတာ။ဘယ်အချိန်အရေးကြီးတယ်လဲဆိုရင်နာတဲ့အချိန်အရေးကြီးတယ်။တဲ့ရှင်ရေးကြည့်လေအများစုကနာရဟိနာရဟိဆိုရင်သိမယ်လို့ဘာမှမတွေ့ဘူးပြန်ကောင်းမယ်ပဲတွေ့တာအဲပြန်ကောင်းမယ်တွေ့ရင်လည်းသိကုန်ရဒါဖြစ်ရင်ခေါင်းကြီးတို့အဲ့ဒီနာတဲ့အချိန်ယောဂဖြစ်တဲ့အချိန်ဘယ်လိုတွေ့မလဲယောဂ၄မျိုးရှိနံပါတ်၁ကသာဒယယောဂတဲ့ဈေကုကုမကုကုပျောက်တဲ့ယောဂမျိုးရောလောကမှာမရှိဘူးလားဒါခါတရဘာဆေးမှမစားလိုက်ဘူးပျောက်သွားတာပဲသူကဒုတိယအတာရယောဂဆိုတာဘလောက်ဈေးကူကူ300 300 400 500 1000ကုကူဘယ်နိုင်ငံသွားသွားသိရောအဲ့လိုယောဂမရှိဘူးလားနောက်နံပါတ်3ဘာယောဂလဲယာကိစ္စတာရယောဂနော်ဈေးကူရင်ပျောက်မယ်ဈေးမကူရင်သိမယ်ဆိုတဲ့ယောဂမရှိဘူးလားနံပါတ်4ကတော့ဘလောက်ဈေးကူကူဈေးကူတစ်ခါခဏတက်တာတဲ့ဈေးမကူတာနဲ့ပြန်ပေါ်လာတဲ့အဲ့ဒါယာပြယောဂပြောမယ်ဆိုရင်လူတွေပြောသလိုပေါ့အာကန္တုယောဂဆိုတာမရှိဘူးလားဘယ်ဟာနဲ့ထင်ရှားလဲကဲမနေ့ကင်းထမင်းမစားဘူးလားနေ့ကင်းကြတော့လေစားတာပဲစားရတာနေ့ကင်းစားပြီးတော့ဘိုက်ဝအောင်စားတာညကြတော့ရောစားတာပဲအဲ့ဒီစာနာယောဂပြီးຢາပြယောဂါလို့ခေါ်တယ်။ဘာယောဂါ။အဲ့တော့အခုမာထကုန်တလီလေးဆေးမကုလို့သိရတော့ပဲ။ဒါဆိုရင်ဘာလို့ရမလဲ။ဘုရားကလည်းမာထကုန်တလီကတော့ကြွလာလို့ထားပါတော့တခြားပုဂ္ဂိုလ်ဆိုကြွမကြွမသိချဘူးဆိုရင်ဘုန်းကြီးတို့တည်းဘာလို့ရမလဲဆိုရင်ကံ2မျိုးရှိ။အာစိတ်ကံနဲ့အာသနကံ။ဘာလဲဘာလဲ။အလေးအကျက်လုပ်ပြီးတော့အမြဲပြုထားတဲ့အာစိနကံရဲ့သေကာလီမရဏသနဇော
နော်သုတိစိတ်၆ခါဒီမှာပြုတဲ့ကံရဲ့လို့အဝေးအဲလေ့ကျင့်ထားတဲ့ကံနဲ့အနီးကပ်ပြုတဲ့ကံကံဘယ်နှမျိုးလဲအဲ့ဒီမှာတကယ်အားကောင်းတာကတော့အာစိဏကံတချို့စုဘူးတွေတော့အာစိဏကံစုဖို့ဆိုတာမရှိဘူးလားလေ့ကျင့်ထားတဲ့ကံကတော့အားအကောင်းဆုံးပဲဒါတခုရှိတယ်ဟာအရှင်မြတ်လေ့ကျင့်ထားတဲ့ကံဆိုတာဘယ်လိုလဲဆိုတော့ရှင်းတုံကအမြဲတမ်းပြုထားတာကိုအစ်စ်ပြုထားတာကိုနော်ရှင်းတုံကအစ်စ်ပြုထားတာတွေကိုဒါအာစိဏကံလို့ပြောလို့ရတယ်လို့သေခါနီးတဲ့အခါမှာကိုယ့်ကိုယ်ကိုနေမကောင်းဖြစ်နေပြီဆိုရင်ပဲဒီပဲချင်းတော့ငါကုသိုလ်ကောင်းမှုတွေပြုထားတာ။ငါလေးကျင့်နေကြအတိုင်းပဲအမြဲလေးကျင့်နေပဲဆိုရင်အမြဲတစ်ဆက်လေးကျင့်နေပဲဆိုရင်အဲ့ဒါလည်းအာစိဏကံဖြစ်တာ။ဒါရမလို့ခေါင်းကြီးတို့တို့ကိုသတိထားလိုက်နေတယ်။နေတနေ့ကုန်သွားပြီ24နာရီပြည့်တော့နေကူးသွား။နေကူးမသွားဘူးလား။ပထမအနေကူးတာပေါ့ထိုင်မယ်လျောင်းမယ်ရက်မယ်သွားမယ်ဣရိယာပုဘေနပါလေအနေကူးတယ်လို့ခေါ်တယ်အဲ့ဒီအနေကနေ24နာရီပြည့်တော့ဘာကူးသွားလဲနေကူးသွား24နာရီပြည့်တော့နေကူးပြီးတော့တလပြည့်သွားတော့ရက်30ပြည့်တော့ဘာကူးသွားလဲလကူးသွား12လပြည့်တော့ဘာကူးသွားနေကူးသွားတယ်အဲ့ဒီနေကူးတာရဲ့နေကူးတာရဲ့လကူးတာရဲ့နေကူးတာရဲ့ဂျာထဲမှာပဲဘဝကြီးကူးသွားတယ်ဘာလို့ကူးမသွားဘူးလားဘာရမလို့ဘာလို့ရမလဲနော်ဟိုတည်ခြင်းတရားဆင်ရင်လည်းတုံ့တန်ရပြောရနေနေကလေးကတတိထားရအချိန်မရွေးငါသွားနေလည်းသေးတယ်နဲ့ရက်နေလည်းသေးတယ်နဲ့ထိုင်နေလည်းသေးတယ်နဲ့လျောက်နေလည်းသေးတယ်နဲ့ဘုန်းကြီးတို့တနည်းအားဖြင့်တကာဥထေကျော်ရဲ့အင်းကတကာဥဝဲနေဆိုတာအဲ့ဒီလားပုံမှန်တိုင်းထားမရှိထားမလားလို့သွားကြည့်လို့သေးတယ်ကဲအထက်မှတ်ဖဲတဲ့တည်ခြင်းတရားဟာနော်ကိုနာမှာအမြဲတမ်းရှိတယ်တည်ခြင်းဆိုတာတည်မင်းဆိုတာဘာမှမဟုတ်ဘူးတည်ခြင်းတရားပဲဒါကြဘလို့ညဘက်ဘသူနဲ့နေတယ်လဲဆိုတည်မင်းနဲ့နေတာနေဘက်ဘသူနဲ့နေလဲတည်မင်းနဲ့ပဲနေတာဒါကြဘလို့ဘသူမှမရှိတော့ကိုနာမှာတည်မင်းအမြဲရှိခန္ဓာဟာတည်မင်းပဲခန္ဓာပါလေတည်မင်းပဲတဲ့ဒါရမလို့ဘုန်းကြီးတို့တူတူပါလို့ရပါလေအဲ့ဒီအာစိဏကံအလေးကျင့်ကောင်းဖို့လို့လေအာတနကံနော်အာတနကံဆိုတာကသေကာဒီမှာအသိပြုတာလေအာတနကံဖြစ်သလိုဟိုးအရင်တော့ကပြုထားတဲ့ဟာဒီဘက်ကြားမှာအလေးကျင့်မလုပ်ထားဘူးမေ့နေတယ်ပေါ့အဲ့ဒါသေကာဒီပြန်ပြီးတော့သတိတရားအောက်မေ့ဒါလေအာတနကံဖြစ်ဒါရမလို့အဲ့ဒီကံနှစ်ခုဟာဘုန်းကြီးတို့သေချာအောင်ဒီနေ့တရွေ့တရွေ့တဲ့သွားနေတဲ့အခါမှာအိခာဒီငါဒီနေ့ဘယ်လိုကံကောင်းနေပြုတယ်ဒီနေ့တနေ့တာပြုတဲ့ကံလေးလဲသတိတရားရှိပါတခါရှိရှိရပြုခဲ့တဲ့ထရားနဲ့အနည်းဆုံးတစ်ခုသုံးခုလောက်ကိုလည်းသတိတရားပြုလိုက်ပါအဲဒီလိုလေးနေ့စဉ်ယနေ့ပြုတဲ့ကံရဲ့ရှိကပြုတဲ့ကံလေးတွေတစ်ခုသုံးခုလောက်ရဲ့ခဏခဏသတိတရားဖြစ်သွားမယ်ဆိုရင်မတော်တဆနေရင်အဲ့ရင်နဲ့သေသွားမယ်ဆိုရင်တော့ကံကောင်းတွေကနေဘဝကောင်းကိုပို့လို့မရဘူးလားဒါကြောင့်မလို့ဘုန်းကြီးတို့တွေနော်ကိုဘယ်တော့မှပြစ်မထားနဲ့ဘသူ့ပြစ်မထားတယ်တော့ကိုဘယ်တော့မှပြစ်မထားနဲ့အများစုကသူများကိုပဲချစ်ပြနေတာကိုကျတော့ပြစ်ထားကြပြစ်ထားတဲ့အတွက်ပဲအပေလေးပါဆိုတာယောက်ျားရတာဒါကြောင့်မလို့ဘာလို့ရမလဲခုနပြောတဲ့နော်လက်ကျစ်မှုလေးအများကြီးလောက်တာပါနောက်တစ်ချက်ကလည်းဘုန်းကြီးတို့ပြောဦးမယ်ဆိုလို့ရှိရင်ဟိုအနာယောဂါဆိုတဲ့ဥစ္စာကအဲ့လိုဖြားမနာမတခုခုယောဂါဆွဲမှာမဟုတ်ဘူးတဲ့စာထဲမှာပြောတယ်အနန္တာဒီနဝောကာယောဟောဒီခန္ဓာကိုယ်ကြီးဟာအပြစ်ဒီကတော့ရေလို့မရဘူးတဲ့ဝိဒါဒုက္ခတမှုဘောဘာနဲ့တူလဲအစိတ်ပင်ကြီးနဲ့တူတယ်နောက်ဆုံးချုံးပြီးတော့ပြောရမယ်ဆိုလို့ရှိရင်အာဝါသောတပ္ပရောကံဒီခန္ဓာကိုယ်ကြီးဟာအနာမျိုးစုံခိုလုံရာအနာဆန်အင်ကြီးတဲ့ခန္ဓာကိုယ်ဆိုတာဘာလဲတော့အနာဆန်ကြီးပဲဒါကြောင့်မလို့ကိုဘယ်တော့မှနေကောင်းတယ်လို့အမြဲတမ်းငါကိုယ်ကကောင်းနေတာပဲအဲငါကြံ့မှန်နေတာပဲဆိုတဲ့စိတ်ကိုမတွေးတဲ့အချိန်မျိုးသေးတယ်လေငါပြင်ဆင်ထားရမယ်
ထားပါတော့ရေချိုးတယ်ဆိုရင်တော့မှဩအနာတုအနာငယ်ကြီးကိုဖန်ဆင်းနေတာပဲဒါလောဘဒေါသမောဟမာနလေးနေသွားတယ်အစားစားတယ်ဆိုတာရှင်းပြောရင်ဆေးကျွေးနေတာပဲကိုယ့်ကိုယ်ကိုအဝတ်စားဝတ်နေဆိုရင်ဟာငါပတ္တိစီနေတာပဲစသည်ဖြင့်ရှင်ကျင်မှုလေးတွေနေတာတုံးဆွဲပဲဆိုရင်ကိုယ့်ရဲ့ဒီနေ့တာတုံးဆွဲမှုတွေဟာလောဘဒေါသမောဟအမှန်တန်နေပါနောက်တစ်ချက်ဘုန်းကြီးတို့ပြောမယ်ဆိုလို့ရှိရင်ယောဂါဆိုတာဟာ96ပါး98ပါးခဏထားပါတော့ဘုန်းကြီးတို့ပိုက်ပြီးတော့ပြောမယ်ဆိုရင်ယောဂါ3မျိုးရှိအဲ့ဒါလေးတစ်ချက်ဆိုကြည့်ပါဦးအဲတနားပြီးတော့ကဲတစ်ချက်ဆိုကြည့်ပါဦးဘဝစပါဘဝစပါဝိယာပါယောဂါဘာပဲတော့ဘဝစပါဝိယာပါယောဂါပါပဲ့တော်ကဲဘုန်းကြီးတို့တန်တရာမှာဘဝပစ္စည်းဇာတိဆိုရောမရှိဘူးလားမရှိပါဘူးဒီဇာတိဘယ်ရလဲကာမဘဝကြောင့်ရတယ်အဲ့တော့အဲ့ဒီဘဝစကရေကကိုဘုန်းကြီးတို့မှာဘာပါလာလဲဆိုရင်ခန္ဓာပါမလာဘူးလားခန္ဓာရှိရင်ယောဂါရှိတယ်ခန္ဓာရှိရင်ပါရတော့ဘာရမလို့ဘဝစကတည်းကယောဂါပါလာလို့မလို့ခေါင်းကြီးတို့ကိုယ့်ကိုယ်ကိုဩငါကတော့ဖြင့်ဘဝစကတည်းကယောဂါပါလာတဲ့ဖွာပက်တော်ယောဂါတယ်ပဲငါဟာယောဂါတယ်ပဲလို့ကိုယ့်ကိုယ်ကိုသတိပေးဖို့မလိုဘူးလားအဲ့ဒါဘာယောဂါလဲဆိုလို့ရှိရင်ဖွာပက်တော်ယောဂါအာယောဂါလေတတိပြောမယ်ဆိုရင်တချို့ကလေးလေးတွေအမိခင်ဝမ်းတိုက်ထဲမှာပဋိသင်တွေနေပြီးတော့မွေးလာတဲ့အချိန်ကလေးကကိုယောဂါဒီယောဂါမွေးကလေးကပါလာတဲ့ယောဂါတွေတချို့မရှိဘူးလားအဲတချို့ကလေးစီုံသွားကြည့်လာသားလေးရှိသည်ယောဂါကအမတန်ကြီးအဲဒါလို့ဖွာပက်တော်ယောဂါလေကဲဒုတိယဆိုကြည့်မယ်ဖွာပြီးနောက်ငယ်ကပေါက်ငယ်ပေါင်းယောဂခေါ်ငယ်ပေါင်းယောဂခေါ်ကဲဖွာပြီးတဲ့နောက်ဆိုတာဘဝစပြီးတဲ့နောက်ဘုန်းကြီးတို့တွေဘဝတိုင်းဘဝတိုင်းကဲအိုရာနာရာသေးတာမရှိဘူးလားအဲရှင်းရှင်းပြောလို့ရှိရင်ဘဝတိုင်းပို့ပြီးတော့နာပြီးတော့သေခဲ့ရဒီဘဝမှာလည်းကြည်ုံတချို့ပုဂ္ဂိုလ်တွေအသက်ရွယ်ငယ်ငယ်လေးတခါတဲ့အဲ့ဒါကလေးက50နှစ်55နှစ်နဲ့30စသည်ရှိသည်ဟာဘာကိစ္စဘာယောဂညာယောဂဒီလိုမျိုးမျိုးပုံပုံငယ်ကပေါင်းနေငယ်ပေါင်းယောဂဆိုတာမရှိဘူးလားကဲအသက်ကြီးလာပြီဆိုကြည့်ပါဦးသက်ရွယ်ကြီးကရောက်လာတောင်ပြောင်းယောဂပေါင်းကြီးပေါင်းယောဂခေါ်ကဲလူတွေပြောတယ်မလားဇက်ကြီးပေါင်းလို့ခါကြီးပေါင်းလို့ပါညာတွေမပြောဘူးလားဒါကတော့တပိုင်းတစကြီးပေါင်းယောဂါပြောတာရှင်းရှင်းပြောမယ်ဆိုရင်အသက်ကြီးရင်မခေါ်ဘဲနဲ့ရောက်လာတာယောဂါပဲဘဝဒီကယောဂါတွေမလာဘူးလားဒါဖြစ်ဘုန်းကြီးတို့ဘာလို့ရမလဲဘယ်ယောဂါပဲလာလာလောကစေယုံလောကစေစားယုံနဲ့ကျင့်တတ်မနေပါနဲ့တရားစေစားရမယ်အားစေးစားရမယ်အဲ့ဒါဓမ္မောတရခေါ်တဲ့တရားစီဒါကြောင့်မလို့ဘုန်းကြီးတို့တွေတရားနာတယ်ဆိုတာဟာတရားစီတောက်ဖို့လမ်းညွန်ချက်တွေစေညွန်းတွေကိုယူနေတာဖြစ်ခြင်းကြောင့်ဟောတဲ့ဘုန်းကြီးပဲဖြစ်ဖြစ်နာယူတဲ့ပုဂ္ဂိုလ်ပဲဖြစ်ဖြစ်မိမိရဲ့အသည့်ထဲမှာမိမိရဲ့တတိထဲမှာငါခန္ဓာကိုကြမ်းမာရင်လည်းတရားတွေပဲဖြစ်ရငါကံနေမြည်ရမယ်အဉ္ဉာဏ်ဉာဏ်ရမယ်အာပစ္စည်းဥစ္စာချမ်းသာရင်လည်းဒီချမ်းသာတာကံဉာဏ်ဖို့ပဲဉာဏ်ဉာဏ်ဖို့ပဲနောက်ဆုံးမကြမ်းပါဘူးထောင်းဒီတဲ့ဆိုးပြီးတော့မှသေလောက်မလို့ယောဂါတွေဖြစ်တဲ့ထောင်းဘယ်လိုအကြောင်းကိစ္စပဲဖြစ်ဖြစ်ကိုယ်ခန္ဓာကိုယ်ကိုသတိဉာဏ်နဲ့မြင့်ပေးဖို့သတိပြောမယ်ဆိုလို့ရှိရင်ကိုယ်ကိုယ်ကိုအရှုံးမထွက်စေဖို့တော့ဖြင့်ဘုသူ့ဘုံမှာမူတည်တဲ့ဆိုရင်ကိုယ့်ဘုံမှာပဲမူတည်ပါတယ်ဘုသူ့ဘုံမှာပဲမူတည်လဲဘောကြီးတို့လိုက်ဆိုကြည့်လိုက်ပါတချို့အိမ်ဒီမှာ4 5 6ထပ်တိုက်တည်မရှိဘူးလားရှိပါရဲ့ကဲဆိုကြည့်လိုက်အပေါ်တက်ကအပေါ်ရောက်မယ်အပေါ်ရောက်မယ်အောက်ရှင်းတော့အောက်ရောက်မယ်ကဲပါပြောတာ
အပေါ်တဲ့လူတွေအပေါ်ရောက်သွားတယ်အောက်ဆင်းတဲ့လူတွေဒါရမလို့ကံဟာ၄မျိုးရှိတယ်လူဟာ၄မျိုးကွဲသွားတယ်ဆင်းတဲ့လူရဲ့ဘယ်ပုဂ္ဂိုလ်လဲအဲ့ပုဂ္ဂိုလ်ကြီးဟာအဆင်းကံကိုပြုရင်ဘာလို့မှလဲဆင်းနေပါပဲဒုတိယကယက်နေတဲ့သူတဲ့ဒုတိယဘယ်လိုပုဂ္ဂိုလ်လဲအဲတချို့ကံတွေယက်ဟာဘုရားဘလို့ဘုန်းကြီးဘလို့ငါစိတ်ကောင်းရှိတာပဲသူကသူ့ကိုယ်သူထင်တာလောဘဒေါသမောဟကဝင်နှောက်လို့အကုသိုလ်ကံတွေမနှောကံနှောက်တော့အနည်းဆုံးအကုသိုလ်ဖြစ်သွားပြီအဲ့ဒါယက်နေတာဒုတိယယက်နေတဲ့ကံတတိယကျတော့တက်နေတဲ့လူရောမရှိဘူးလားအဲတချို့ဒါနနဲ့တက်တယ်သီလနဲ့တက်တယ်သမထနဲ့တက်တယ်ပြီးသွားဖြစ်သွားတော့နောက်ဆုံးပုဂ္ဂိုလ်ကတော့ငြိမ်းအေးသွားတဲ့ပုဂ္ဂိုလ်တဲ့သူကတော့ဝိပဿနာနဲ့အပေါ်တက်လိုက်တာအမြင့်ဆုံးသာပြည့်သွားလေဉာဏ်ရသွားလေဝိပဿနာဆိုတာကံအလုံးလားဉာဏ်အလုံးလားအဲအမြင့်ဆုံးအထိတက်သွားပြီဆိုတဲ့ကွာယန္တာဖြစ်သွားပြီဗောဒါကြောင့်မလို့ဘုန်းကြီးတို့ကိုယ့်ကိုယ်ကိုအထင်ကြီးပြီးတော့ကျင့်နဲ့မနေနဲ့အမလီငါဘလောက်တူထားတာဘလောက်တည်ထားတယ်စောင့်တည်ထားတာဘလောက်တော့မေတ္တာတွေပွားထားတယ်လို့အာရမနေပါနဲ့အထက်တစ်စင်တက်ဖို့ဉာဏ်အလုံးကံဆိုတာမရှိဘူးလားကံအလုံးတဲ့တင်ကျင့်နဲ့မနေနဲ့ဘာလို့ရမလဲညာအလုံးနဲ့အထက်တက်ပါဆရာမလို့ဘုန်းကြီးတို့တဏှာကြီးလဲဆေးသွားပါပြီအားလဲကံညာခန္ဓာအမျက်ရှာစို့အားလဲတော့အဲ့ဒါဖျားနဲ့ဆိုင်တာလားကိုယ်နဲ့ပဲဆိုင်တာလားဘုန်းကြီးနဲ့ဆိုင်တာလားကိုယ်နဲ့ပဲဆိုင်တာလားအေးဒါရမလို့ကိုယ်ဘဝကိုယ်ကံကိုယ်ညာကိုယ်ခန္ဓာကိုယ်ကိုဖျားဟောတဲ့เจตนาဤတွေနဲ့သိပြီးတော့မှကံအစင်းတွေမြင့်အောင်ဉာဏ်အစင်းတွေမြင့်အောင်ခန္ဓာအစင်းတွေမြင့်အောင်ကိုယ်စီကိုယ်ငါစ조사နိုင်ကြသဖြင့်အဲမဋ္ဌကုန်ဒလီတို့သာအဖသောတပန်အရိယစသည်ဖြစ်သွားသလိုပဲမိမိတို့လည်းပဲကံဒီမြင့်ဉာဏ်ဒီမြင့်ခန္ဓာအစင်းတွေမြင့်ပြီးတော့ဖျားရိယာတူတော်မြတ်ဒီရရှိတဲ့မညံဖို့ညံမြတ်နိဗ္ဗာန်ကိုလွယ်ကူသောအချင်းလင်းမြန်သောအသိဉာဏ်ဖြင့်မြတ်မောပြုလွယ်ရလွယ်နိုင်ကြပါစေကုန်သတည်းသာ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 တယံဘုဒ္ဓောတံဘောဓိတိဓမ္မေပိဓမ္မသတ္တိယောအဟောနောတတသူတတံအဟောနောဓမ္မစိတ်တနံယောစီနောမကဲရောင်လျံအုတ်ဆောင်ပြန်ဝဲအောင်လံဆွင့်ဆွဲလွဲ့တူလူအကျင်အောင်တော်မူမြတ်စွာဘုရားသည်ဓမ္မေပိရှိနောက်ဆင်းလျက်ဖြစ်တိုင်းပြည့်သည့်ဆဇမနောတရားသဘောတို့ကို၎င်းဓမ္မတတ္တိယောပိနိယတံဤတခံပိတိတတ္တိယံစွန့်ပကားတို့ကို၎င်းတယံဗုဒ္ဓောဗောဓိမတ်နှင့်ခံဝါမြေဝေကိုယ်တိုင်းစထွင်သိမြင်တော်မူဤသည်ဖြစ်၍သံဗောဓိတိတိထိုက်သမျှဝိနည်းယကိုမြွတ်ဟနှင့်ဘောတိစီတော်မူခဲ့လေသည်ထတာစီနတအောင်မြင်တဲ့သံဗောဓိမံဝေအောင်မြင်ဆွင့်ဆွင့်လွတ်တလူလူထိုးအောင်တော်မူမြတ်စွာဘုရား၏ဒုတတံတရားဓမ္မဩဝါဒကိုကြားရရှင်ပြောသားတော်သမိတော်ဖြစ်ရခြင်းသည်အဟောနောကိုတွေ့ကိုရာကိုကျိုးပါသဖြင့်ကိုမှာကုနဲ့ဩဝံမြောက်ပဲကြီးပါတကားဓမ္မစိတ်နဲ့ဓမ္မတည်းတည်းကြောင်းကျိုးဆက်ပြီးဖြစ်ဖြစ်နေရန်တရားမှန်ကိုဖန်ဖန်ခွဲဝေကြံစီ၍နေရခြင်းသည်အဟောနောပုတ္တန်တွင်ဉာဏ်ရောင်လင်း၍ရှင်းငါရှင်းငါဩအားရပွဲကြီးပါတကားအဟောနောပုဂ္ဂိုလ်တော်သူငါတွေပြောင်းအလင်းရောက်ဖို့ဝမ်းမြောက်ရှင်ပြောဩအရာတော်ပါပြီစွာတကသာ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 သ